အားလုံးပဲမင်္ဂလာပါစုကွန်ပျူတာ technology Burmese channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုလေးထဲမှာတော့ A3 site ကနေ A4 site ကိုချုပ်ပြီးတော့ကူတဲ့နီလန်းလေးနဲ့ A4 site ကနေပြီးတော့ A3 site ကိုချဲ့ပြီးတော့ကူတဲ့နီလန်းလေးနှစ်မျိုးကိုအမကပြပြပေးမှာဖြစ်ပါတယ်အရင်ဦးဆုံး A3 site ကနေ A4 site ကိုချုပ်ပြီးတော့အမကကူပြပေးပါမယ်ဒါက A3 စာရွက်လေးပေါ့နော်အဲ့ဒီ A3 စာရွက်လေးကိုကူးချင်တဲ့စာမျက်နှာပါတဲ့ဘက်ခြမ်းကို copier ရဲ့ scanner လေးပေါ်မှာဒီလိုလေးတင်လိုက်မယ်မှောက်ခုံလေးတင်လိုက်မယ်နော်ပြီးရင် paper select ဆိုတဲ့နေရာလေးမှာအမတို့ကကိုထုတ်ချင်တဲ့စာရွက် site ကိုရွေးပေးရပါမယ်မတို့က A4R ကိုရွေးမယ်နော် A4R ကိုတန်းနှိပ်မယ်ပြီးရင် copy ratio ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာ100ရာခိုင်နှုန်းဆိုတဲ့နေရာမှာအမက80ရာခိုင်နှုန်းကိုဒီမှာကဏန်းလေးတွေရှိတယ်အဲ့ဒီမှာ80ကိုနှိပ်လိုက်မယ်အဲဆိုဒီမှာ80ရာခိုင်နှုန်းပေါ်လာပြီပြီးရင်ဒန်ကိုနှိပ်မယ်ကဲရာခိုင်နှုန်းက80ရာခိုင်နှုန်းထုတ်မဲ့စာရွက်က A4R site လေးပြီးရင်ဒီမှာကကိုဘယ်နှရွက်ထုတ်မလဲဆိုတာကို comment ပေးမယ်နော်ကိုကြိုက်ဘလောက်စာရွက်အနေထားကိုထုတ်လို့ရတယ်အမကတော့တစ်ရွက်ပဲထုတ်မယ်ဆိုတဲ့အတွက်ကြောင့်မလို့တစ်ကိုပဲရွေးထားမယ်နော်ပြီးတော့ step ကိုနှိပ်မယ်ခုဆိုရင်ထွက်လာတဲ့စာရွက်လေးက A4 size ဖြစ်သွားပြီเนาะဒီလိုလေး A4 size လေးဖြစ်သွားပြီဒီတစ်ခေါက်ကျတော့အမက A4 size ကနေပြီးတော့ A3 size ကိုချဲ့ပြီးတော့ကူပြမယ်เนาะကိုကူးချင်တဲ့စာမျက်နှာပါတဲ့ဘက်ခြမ်းကို scanner ပေါ်မှာဒီလိုလေးနှောက်လိုက်မယ် A4R ပုံစံလေးနေရာချမယ်နော် A4 မဟုတ်ဘူးနော်ကဲပြီးရင်ကိုက A3 site ထွက်ချင်တဲ့အတွက်ကြောင့်မလို့ paper select မှာ A3 ကိုရွေးပေးမယ်နော်ပြီးရင်ဒန်ကိုနှိပ်မယ် copy ratio ဆိုတဲ့နေရာလေးမှာအမကဒီမှာ142နဲ့142ရာခိုင်နှုန်းကိုရွေးပေးမယ်နော်142ရာခိုင်နှုန်းကိုရွေးမယ်ပြီးရင်ဒန်ကိုနှိပ်မယ်ပြီးရင်စာရွက်အရေအတွက်ကကိုပေးချင်မလောက်ပေးလို့ရတယ်เนาะဒီမှာအရွက်90ဆိုလဲဒီလိုမျိုး90လေးနှိပ်လိုက်ရုံပဲအခုအမက90မလို့ချင်ဘူးတရွက်ပဲလို့ချင်တဲ့အတွက်ကြောင့်မလို့အမက1ကိုပဲရွေးမယ်เนาะကဲလို့ကိုကဒီမှာ comment ပေးရတာပြန်ဖြတ်ချင်တယ်ဆိုရင်ဒီမှာ clear ဆိုတဲ့ဟာလေးရှိတယ်ဒါလေးကိုနှိပ်လိုက်ရင်original စာရွက်အရေအတွက်ကိုပြန်ရောက်သွားပြီเนาะ1ဖြစ်သွားပြီအဲဆိုရင် step ကိုနှိပ်မယ်ဒါကတော့ A3 site ကနေပြီးတော့ A4 site ကိုချုပ်ပြီးတော့ကူးတဲ့နီလန်းရဲ့ A4 site ကနေပြီးတော့အမတို့က A3 site ကိုချုပ်ပြီးတော့ချဲ့ပြီးတော့ကူးတဲ့နီလန်းလေးနှစ်မျိုးကိုအမကပြောပြပေးပေါ်တာဖြစ်ပါတယ်အဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကို
ကျေးဇူးတင်ပါတယ် like and subscribe လေးလည်းလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်